ဒီကနေ့သန္ဓေကာကြီးဦးမြင့်နိုင်ဆောင်းမကြီးအက္ကမဟာသီရိသူရမသိင်္ဂီဒေါခင်ရွှေမိသားစုအပေါင်းသူတော်ကောင်းတို့ကတက္ကမကြီးဒေါခင်ရွှေရဲ့အသက်96နှစ်နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြစ်ဖြစ်ရသက်ပံ20နှစ်6ကြိမ်မြောက်တနေ့သာစွာဆက်ကလူဒန်းနဲ့ကောင်းမှုကုသိုလ်ကိုပြုလုပ်အားထုတ်ခြင်းဖြစ်တယ်ပေါ့ ကဲဒေါခင်ရွှေရဲ့မွေးနေ့ဖြစ်တဲ့အတွက်ဒေါခင်ရွှေကိုပဲအဓိကထားပြီးတော့ဟောပေးမယ်ကျန်တဲ့ပုဂ္ဂိုလ်တွေလည်းပဲမိမိတို့လည်းပဲဒီတရားနဲ့ဟုတ်လားသိပြီးတော့တရားသူတရားများရတယ်အဲ့ဒါမျိုးဘုသူတာရှိတယ်နော်လားရှင်သာတိဗုဒ္ဓရာယဟန္တာဖြစ်တာရှင်သာတိဗုဒ္ဓရာကိုဖရာကဟောတာမဟုတ်ဘူးသူ့တူကိုဟောတာ ရှင်သာတိဗုဒ္ဓရာကဘေးနားကထိုင်နေတာထိုင်ပြီးတော့နားတဲ့သူကယဟန္တာဖြစ်လားဖေးရထိုင်နားတဲ့သူကနော်အဲအဲ့ဒါကြောင့်မလို့ဖေးရထိုင်နားတဲ့သူတွေအဲ့ဒါတတိထားဟောတဲ့သူကဟောတဲ့သူကမဟုတ်ဘဲနဲ့ဖေးရထိုင်နားတဲ့သူကတရားရပါနော်အဲ့ဒါမျိုးရှိတယ်အဲ့ဒါကြောင့်မလို့နော်ဟိုဒေါခင်ရွှေကိုပြောတာကတခြားမဟုတ်ပါဘူးခင်ဗျားတို့ဦးမြင့်နိုင်ရောဒေါခင်ရွှေရောဟုတ်လားမန္တလေးမြို့တန်ခါတွေ
ဝါဒနာလဲပါတယ်ယရနာသုံးပါးလဲကြီးညိုတဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဆိုတာခင်ဗျားတို့မိသားစုအကြောင်းကျတို့တက်ကြတော်တယ်မဟုတ်ပါဘူးဒီမှာလည်း၄ဆရာတော်သံဃာတော်တွေအားလုံးသိပြီးသားဖြစ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီလိုအလှအတန်းဝါဒနာပါတဲ့ပုဂ္ဂိုလ်တွေကိုဖေယလက်ထက်တုန်းကဘာလိလိုဒါနာပြီးတဲ့ပုဂ္ဂိုလ်လို့ခေါ်တယ်ဒါနာပြီးတဲ့ဆိုတာအလှအတန်းပြ
တတ်တာလို့ခေါ်တယ်။သူကလူးနေရင်ပြောနေတာ၊ကျန်တာကျန်တာနဲ့မပြောဘူး။အဲ့ဒါလေးကိုပြောချင်တော့ပါနော်။ဒါနာပိတတပုဂ္ဂိုလ်လို့ခေါ်တယ်တဲ့။အဲ့ဒီဒါနာပိတတပုဂ္ဂိုလ်ကဘယ်ကိုပြောင်းသွားတာတုံးဆိုတော့ဝိတ္တပိတတဆိုတဲ့ဝိမာမွေလျော်တဲ့ပုဂ္ဂိုလ်အဲ့ဒီကိုဖြစ်သွားတတ်တယ်။နော်။အဲ့ဒါဘသူတွေတော့ဆိုတော့တခြားလူမဟုတ်ဘူးမြတ်စွာဘုရားရဲ့အကြောင်းတကားနဲ့အကြောင်းအမှားတွေပဲဝိသကာတို့အနာတပိန်တို့ပဲနော်ဝိသကာတို့အနာတပိန်တို့ကအလူအတန်းဝါဒနာပါတာလှူတန်းနေရင်သူတို့ပြောနေတာအဲ့ဒီလှူဖို့တန်းဖို့လောပဲစိတ်ကူးပြီးတော့အဲ့ဒီကောဘကစိတ်အားထက်တန်နေတာဒါသူတို့အဲ့ဒီလူပုဂ္ဂိုလ်မျိုးတွေကိုဟိုနာမည်တတ်ထားတာဒါနာပိတတာဒါနာနဲ့မွေးလျော်တဲ့သူလို့ပြသပြန်တာပေါ့နော်မွေးပြပြတာအဲ့ဒီလိုဒါနနဲ့မိုးလျော်ပြီးတော့နေတဲ့အတွေ့ဝိသခာယောအနာတပိန်ယောနှစ်ဦးဟာဒီလောက်ကုသိုလ်တွေပြုပြီးတော့ဒီလောက်ဖရာနဲ့လည်းယဉ်သိပြီးတော့ဒီလောက်ဖလာဖရာရဲ့တရားတွေလည်းနားထားတာပဲတကယ်သာဆိုရင်သူတို့ပြုထားတဲ့ကုသိုလ်တွေနဲ့သူတို့ရဲ့ယတနာသုံးပါးကြီးညိုတဲ့သရတရားနဲ့သူတို့ရဲ့ဖရာတရားတန်ခါယတနာသုံးပါးမှယဉ်သိတဲ့တရားဓမ္မတွေနဲ့ဆိုလို့ရှိရင်သူတို့နှစ်ဦးဟာဟိုအရဒမေအရဒဖို့လို့ခေါ်တဲ့အထက်မဲ့အထက်ဖို့ကိုရနိုင်ရရပြီမဲ့သူတို့မရမရှိဘူးအဲ့ဒါဘာလို့မယူတာမရတာတုံးဆိုတော့သူတို့ကအဲ့ဒီဒါနကိုပဲမွေးလျော်တဲ့ပုံကိုဖြစ်တဲ့အတွေ့ဒါနမွေးလျော်ရာကနေပြီးတော့ဝိတ္တပိရတာလို့ခေါ်တဲ့ဝိမာသွားပြီးတော့မွေးလျော်တဲ့ပုံကိုဖြစ်သွားတယ်အဲ့ဒါကြောင့်မို့လို့ဝိထဲမှာပဲသူကပြောနေတဲ့အတွေ့တဲ့အထက်မဲ့အထက်ဖို့ကိုမရတာလို့စာပေအဲ့လိုရှင်းတယ်နော်အဲ့လိုရှင်းတယ်အဲ့တော့ဥမြင့်နိုင်ရောဒေါခင်ရွှေရောပေါ့ခင်ဗျားတို့လည်းပဲဒါအနာတပိန်တို့ဝိသခာတို့လိုပဲယတနာသုံးပါးနဲ့လည်းရှင်းနေတယ်ကုသိုလ်တွေလည်းအများကြီးပြုထားတာပဲသရတရားလည်းအားကောင်းတယ်ကုသိုလ်တွေလည်းမိမိမှာရှိအများကြီးရှိနေပြီပဲရှိနေတဲ့အတွက်အဲ့ဒီကုသိုလ်အားတွေနဲ့အထက်မဲ့အထက်ဖို့ဖြစ်တဲ့ရတမရတဖို့ဒီဘဝတွေရဟန္တာဖြစ်အောင်ကြိုးစားလိုက်မယ်အားထုတ်လိုက်မယ်ဆိုရင်ရနိုင်တဲ့အခြေအနေခင်ဗျားတို့မှာရှိတယ်ကျုပ်တို့လည်းသိတယ်ရနိုင်တယ်ဒီကုသိုလ်အားတွေနဲ့ဆိုရင်ရနိုင်တယ်ဒါပေမဲ့လို့ခေါင်းသားကပြောသလိုပဲဒါနာပိရတလှူဒန်းတဲ့ဒါနာကောင်းမှုကုသိုလ်နဲ့မွေးလျော်တဲ့ပုဂ္ဂိုလ်ကအဲ့ဒီလှူတာကြီးကိုပဲမွေးလျော်ပျော်ပိုက်ပြီးတော့နေတဲ့အတွက်အဲ့ဒီတည်းကမထွက်ချင်လှူနေရထွက်ချင်အဲ့တော့အဲ့ဒါလေးကိုဝိသခာတို့အနာတပိန်တို့အကြောင်းလေးကိုနည်းနည်းလေးပြန်ကြည့်လိုက်မှသိတယ်ဝိသခာတို့အနာတပိန်တို့ကဒီဘဝမှာဟုတ်လို့ငွေကြီးအကုန်ကြအများကြီးခံပြီးတော့ယတနာသုံးပါးကိုသူတို့အလှူဒန်းနေလို့တယ်ဆိုတာကဒီဘဝလေးတွေကတို့ကကွက်ပြီးပြောတာမဟုတ်ဘူးအရင်ဘဝတွေတုန်းကလည်းအဲ့ဒီလိုပဲသူတို့က
လှူဒန်းလာခဲ့တာလှူဒန်းလာခဲ့တဲ့အတွက်ဒီဘဝကြတော့လည်းပဲအဲ့ဒီလိုလှူဒန်းဖို့ပဲသူတို့စိတ်ကထက်သန်ပြီးတော့နေတာအဲ့ဒီလိုအရင်အရင်ဘဝတွေကလှူဒန်းတဲ့ကောင်းမှုကုသိုလ်တွေကနေပြီးတော့ထောက်ပံ့ပေးတဲ့အတွက်ဖြစ်တဲ့ဘဝမှာလည်းပဲသူတို့ကလှူနိုင်တန်းနိုင်တဲ့ပုဂ္ဂိုလ်ကြီးတွေဖြစ်နေတာသူကအဲအဲ့ဒါကိုသိမှဒီဘဝတွေမဟုတ်ဘူးဟိုအရင်ဘဝအတိတ်ဘဝတွေကတည်းကအလှူတန်းလှူရခဲ့တဲ့အတွက်ဘဝတိုင်းဘဝတိုင်းသူတို့ကလှူနိုင်တန်းနိုင်တဲ့ပုဂ္ဂိုလ်တွေကြီးတွေဖြစ်ဖြစ်နေတဲ့အခါကျတော့အဲ့ဒီလှူနေရတန်းနေရတာနဲ့လည်းပဲဘဝအချင်းကုန်ပြီးတော့အဲ့ဒါနဲ့ပဲသူတို့အားရကျေနပ်ပြီးတော့နေတာအဲ့ဒါကြောင့်မို့လို့အဲ့ဒီပုဂ္ဂိုလ်တွေကိုဒါနာပိဒတလို့ခေါ်တာတဲ့မှန်လားအဲ့ဒီလိုဒါနာပိဒတဖြစ်ရကနေပြီးတော့ဝိပါပျော်သွားတော့တာလှူနေရလို့ရှိရင်ဒီဝိချင်းကမထွက်ချင်တော့ဘူးဒီလှူတန်းပြီးတော့နေရတာသိပြင်လေရင်သူတို့ပြောနေတာပေါ့အဲ့ဒီလိုနေရတာဖြစ်တဲ့အတွက်ဝိတပိဒတလို့ခေါ်တဲ့ဝက်မှာမွေးလျော်တဲ့ပုဂ္ဂိုလ်ဖြစ်သွားတယ်ဝက်ကမထွက်ရှင်တော့ဘူးတဲ့ဝက်ကမထွက်ရှင်တဲ့အတွက်အရတမရတဘုရနိုင်ပြီမယ်လို့သူတို့အရတမရတဘုအဲ့ဒီဘဝမှာခုဖျားနေတွေ့တဲ့ဒီဘဝမှာလေသူတို့မရဘူးဟိုနာတပင်လည်းယဟန္တာမဖြစ်ဘူးဝိသကလည်းယဟန္တာမဘိက္ခုနီမမဖြစ်ဘူးဒီသင်္ကန်းလည်းမဝယ်ဘူးလေသူလူဝါနဲ့ဖြစ်သေးရတာနော်အဲ့ဒါလို့ဖြစ်သွားတာတဲ့အဲ့ဒါကြောင့်မို့လို့ဒါနာပိဒတပုဂ္ဂိုလ်နဲ့ဝိတပိဒတပုဂ္ဂိုလ်ဆိုတာအဲ့ဒီလိုနာမည်ထွက်သွားတယ်သူကဝတ်မမွေးလျော်တဲ့ပုဂ္ဂိုလ်ဖြစ်သွားတာတဲ့အဲ့တော့အဲ့ဒီလိုမဖြစ်ချင်ဘူးဆိုလို့ရှိရင်ဒါခမရဝကျောကပြောမလို့အဲ့ဒါပြောချင်ကျုပ်ပြောနေစကားဒီကြမ်းမရောက်တာနော်ခုနကနှီးတန်းပြီလို့နော်အဲ့ဒီလိုမဖြစ်ချင်ဘူးဒီဘဝတည်းကဟုတ်လားတရားသူတရားမြတ်ရပြီးတော့ရဟန္တာဖြစ်နေနိဗ္ဗာန်ဝန်ဆိုင်ခြင်းနဲ့ဆိုလို့ရှိရင်တော့အဲ့ဒီဝတ်ကိုမွေးလျော်တဲ့ဟာကိုအကျင့်ကိုဖြောက်ရမယ်နော်ဟိုဒါနာပိဒတကိုမဖြောက်နိုင်တော့မှဝတ်ကိုမွေးလျော်တဲ့ဟာကိုဖြောက်အောင်ပါပေါ့နော်ဝိတ်ကိုမွေးလျော်တဲ့တရားကိုဖြောက်ဖို့ဆိုရင်ဘယ်လိုဖြောက်အောင်မှာတော့ဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးရတာကိုညှင်းငွေရမှာခမရနော်ဘယ်လိုချိန်မှာညှင်းငွေမှာတော့သိလားယောဂရတဲ့ခါညှင်းငွေရယောဂမရအောင်နေလို့ရှိရင်ခန္ဓာကိုယ်ကမညှင်းငွေဘူးဒါသာပုထုဇဉ်တဘာဝခမရမှာပေါ့ဘူးဒီမှာဆိုပုထုဇဉ်မှန်တယ်မြတ်လေဟောလာနေထိုင်ကောင်းနေမယ်စားကောင်းတော့ကောင်းအိတ်ကောင်းပြောကောင်းနေလို့ရှိရင်ခန္ဓာကိုယ်ကြီးကိုမငြင်းဝေးဘူးရဲ့အဲယောဂတစ်ခုခုဖြစ်လာပြီဆိုမှဒုက္ခရောက်ပြီဆိုမှဩဒီခန္ဓာကိုယ်ကြီးကဒုက္ခရောက်တတ်တဲ့သဘောရှိတယ်ဟာငါ့ကိုဆင်းရဲဒုက္ခပေးတာပဲဒီခန္ဓာကိုယ်ကြီးကဒီခန္ဓာကိုယ်ကြီးကြောင့်ငါဒီဆင်းရဲဒုက္ခတွေခံနေရတာပဲလို့ပြီးတော့ခန္ဓာကိုယ်ကြီးအပေါ်မှာငြင်းဝေးတဲ့စိတ်ကဖြစ်တာတဲ့အဲဒီတော့ကိုမကြမ်းမမဖြစ်လာခဲ့လို့ရှိလို့ရှိရင်ယောဂရလာခဲ့ရင်အဲ့ဒီယောဂကိုအကြောင်းပြုပြီးတော့မကြမ်းမှာဖြစ်တာကိုအကြောင်းပြုပြီးတော့ဒီခန္ဓာကိုယ်ကြီးရဲ့ဟုတ်လားဆင်းရဲတဲ့သဘောဒုက္ခပိတတ်တဲ့သဘောလေးတွေကိုညာနဲ့သိအောင်မြင်အောင်ကြည့်ပါကြည့်လိုက်လို့ရှိရင်ခန္ဓာကိုမရချင်တော့ခန္ဓာကိုမရချင်လို့ရှိရင်ဘဝကိုညှိဝေတယ်ဒါထွက်လန်းခမရကိုပြောတာဟုတ်တယ်မဟုတ်လားဒါခမရထွက်ချင်ရင်လေမထွက်ချင်လည်းခန္ဓာတိုင်းသွားရုံရှိတယ်ဘဝိတ္တကာတို့လို့ဟုတ်လားနော်ဝိတ္တကာတို့ကတော့ဘုံစင်ဇံလို့ပြောတာဟုတ်သူတို့ကနော်ဒါနတ်ပြည်ရောက်ပါပြီနတ်ပြည်ရနေပြီးတော့တပြည့်ပြည့်ချင်းနဲ့နတ်ပြည်ချဒီအောင်နတ်ပြည်ရနေပြီးတော့6ပြည်အထက်တက်မှာပဲသူတို့အထက်တက်ပြီလို့ရှိရင်အထက်နတ်ပြည်6ပြည်ဆုံးလို့ရှိရင်ပြမပြည်သွားပြီပြမဘဝနဲ့နေအောင်ပါသူတို့နေပြီးတော့မှနောက်ဆုံးကြတော့မှသူတို့နိဗ္ဗာန်ဝင်မှာပေါ့အဲ့ဒါကိုဘုံစင်ဇံတယ်လို့လည်းခေါ်တာပေါ့နော်ဒါသူတို့ကအဲ့တိုင်းသွားမှာလေဘာလို့တော့ဆိုသူတို့ကအဲ့ဒီဒါနာဘိဒတဖြစ်ရာကနေဝိတ္တဘိဒတဖြစ်ကိုဝိကုမွေလျော်ပြီးတော့ဝိတ္တကမထွက်ချင်တဲ့အတွက်အဲ့ဒီလိုဘဝတွေရှည်သွားတာတဲ့အဲ့ဒါစာကလို့ဆိုတာနော်အဲ့တော့ကို့မှာယောဂရလာလို့ခေါ်ရင်ယောဂရလာတဲ့အခါမှာအဲ့ဒီယောဂရတာကိုအကြောင်းပြုပြီးတော့ခန္ဓာကိုယ်ရဲ့ဆင်းရဲတဲ့သဘောနှိမ့်စက်တတ်တဲ့သဘောကိုမြင်အောင်ကြည့်လိုက်လို့ရှိရင်ခန္ဓာကိုယ်ကယုတ်ကိုနော်ယုတ်ဝိတ္တတရားကြီးရဲ့နှိမ့်စက်တတ်တဲ့သဘောမြင်တာမြင်လာလို့ရှင်ဒီယောဝိတုတရားကြီးကခန္ဓာကြီးကနှိမ့်စက်တဲ့အတွက်ငါစိတ်ဆင်းရဲရတယ်လို့စိတ်နံရဲ့ဟုတ်လားအပြစ်ကိုလည်းပဲမြင်လာအဲ့ဒီလိုယုံတဲ့နံရဲ့အပြစ်ကိုမြင်လာလို့ရှင်ဝိတ်ကိုမမွေးလျော်တော့ဘူးမပြောပိုက်တော့ဘူးဝိတ်ကိုမမွေးလျော်လို့မပြောလိုက်ဘူးဆိုလို့ရှင် तू ကဝိတ်ကထွက်ရှင်စိတ်ပေါက်သွားမယ်ပေါက်သွားလို့ရှင်ခမားတို့ရဲ့အင်အားနဲ့ဆိုလို့ရှင်အသာလေးထွက်လို့ရတယ်ဒါကိုပြောတာနော်ခုနဝိသကာတို့နာတပင်ဆိုတော့ရတယ်ရရတဲ့နဲ့မထွက်တာအဲခမရတို့လည်းပြောရင်တော့မထွက်ရှင်နေပါဦးတော့ဟုတ်တယ်မလားလှူနေရတာလေဟောခမရတို့အတိတ်ဘဝကလည်းဒီလိုကုသိုလ်တွေပြုခဲ့လို့ဒီဘဝခမရတို့လှူနေတာလေဟုတ်တယ်မလားဒီဘဝလည်းခမရတို့လှူတယ်ဆိုရင်နောင်ဘဝလည်းဒီလိုပဲလှူနိုင်တဲ့အခြေအနေပြန်ဖြစ်အောင်မှာပဲပြန်ဖြစ်ရင်ခမရတို့အဲ့ဒီကြတော့လည်းအဲ့လိုပဲဒီလိုပဲလှူတန်းပြီးတော့အဲ့ဒီဘဝကုန်အောင်မှာအဲ့ဒါဝိတ္တပိဒတာဖြစ်သွားတာပေါ့နော်
เออไอ้ตะบอเลี้ยวถ้าซาซาซาไปมาลาราเนี่ยนมูนาวะเนาะวิทากาตัวอนาตะเบ็งโลยะวิทากาโลยะนมูนาเลี้ยวโกจี้ไปแล้วไอ้หลุตะบอฉิเด้เออกุตุกามุสุราก็รอมีมีมาชี้ทายามะชี้ทาไปรู้ชี้เนี่ยดีกุตุกามุอ้าโกอยู่ปิรอดีตันตระเวกก็ถั่วจินตะมาสุยไอ้อาลีเนี่ยถั่วยามาโกยะเออขะมยารุมาอ้าก็ชี้อยู่ล่ะดิเออมะล่ะရှိတဲ့အားကိုအသုံးမချတာပါပဲမှန်ကားတော့နော်ဘာလို့အသုံးမချတာတုံးဆိုရင်ခုနကပြောသလိုလှူတန်းနေရတာကိုပြောနေတာဝတ်ထဲကျင်လဲနေရတာကိုပြောနေတဲ့အတွက်မထွက်ချင်လို့မထွက်တာဟုတ်လားမထွက်နိုင်လို့မထွက်တာမဟုတ်ဘူးလို့ပြောတာနော်မထွက်ချင်လို့မထွက်တာမထွက်နိုင်ရဲ့သားနဲ့မထွက်တာပေါ့နော်အဲဒီလိုပုံကမျိုးတွေရှိတယ်တဲ့အဲ့တော့အဲ့ဒါကိုလေကိုသိပြီးတော့ကိုနှလုံးသွင်းပေါ့ငါဘယ်လမ်းသွားမလဲဆိုတာခင်ဗျားဆုံးဖြတ်အောင်ရှိတာပဲဟုတ်တယ်မဟုတ်လားငါအဲ့ဒီလိုဆုံးဖြတ်ပြီးတော့ပဲလမ်းသွားမလဲငါတို့ကတော့ထွက်မယ်ဆိုရင်လည်းထွက်နိုင်တဲ့အင်အားတွေငါတို့ရှိနေပြီထွက်နိုင်ဖို့ဆိုရင်တော့ခန္ဓာကပြောသလိုခန္ဓာကိုယ်ကြီးပေါ်မှာအပြစ်မြင်အောင်ရှုတဲ့အလေးကျင်လေးလုပ်ပေးရမှာနော်အလေးကျင်ကလည်းပဲခန္ဓာကပြောသလိုပဲအဲ့ဒီအနာရောဂါဖြစ်တဲ့ခါမှ तू ကထင်ထင်ရှားရှားမြင်ရတာကြံတဲ့ချိန်ဆိုမမြင်ဘူးခန္ဓာကိုယ်ရဲ့အပြစ်ကလေအဲ့ဒီလိုယောဂရလာရင်လည်းပဲရလာတဲ့ယောဂကိုပင်လေးရင်ဟိုဆရာထားပြီးတော့တရားကိုအထုတ်ရမယ်တဲ့စာအလိုပြောတယ်နော်โยคะย่าเองโยคะที่เสียอาเป้กรรมฐานเสียอาเป้เค้าเนี่ยโหยิกตากกรรมฐานเสียอาได้อดีตยามาที่ตะแกเสียอาอสิเนาะยิกตากกรรมฐานเสียอาก็ตะเสียอาอสิไม่ขอบุขันธากูมาย่าละได้โยคะที่เสียอาท่ามาตู้กูเสียอาเต็มพี่တော့ဒီขันธากูကြီးအပြစ်ကိုမြင်အောင်ရှုလိုက်ရမှာရှုရင်ခင်ဗျဝက်ကိုညင်းဝေးလာမှာညင်းဝေးလာရင်ခင်ဗျထွက်လို့ရတယ်เนาะအေးအဲ့ဒီတော်လေးသိပြီးတော့ဒီကနေ့ကောင်းမှုကုသိုလ်ငါတို့ပြုတယ်မတော်ပါတိဘဝတွေကလည်းကုသိုလ်တွေပြုခဲ့တဲ့ဒီဘဝမှာလည်းကုလိုကုသိုလ်တွေပြုနိုင်တာဒီဘဝမှာကုသိုလ်ပြုတဲ့အတွက်နောက်နာကမှာလည်းဒီလိုပဲငါတို့ကုသိုလ်ပြုနိုင်တဲ့ပုံကိုယ်တွေဆက်ပြီးတော့ဖြစ်နေအောင်မှာလို့နှလုံးသွင်းပြီးတော့ရှင်းသက်ချနော်ဂိုင်းလို့ရှင်းသက်ကိုဂိုင်းပြီးတော့လိုက်ဆို